ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီကနေ့မှာတော့ဘယ်အသက်ရွယ်တဲ့လိမ့်ဆက်ဆန်းနေကြတာလဲအသက်ကြီးလာရင်လိမ့်စင်ရောလာပြီးလိမ့်မဆက်ဆန်းနေကြတော့ဘူးလားအာသာဖြေတာပတ်စံနေဆောက်တာမျိုးရောလောက်ကြသေးလားဆိုတဲ့ကြောင်းတင်ဆက်ပေးခြင်းပါတယ်အဲ့ဒီကြောင့်မပြောခင်လိမ့်ဆက်ဆန်းသူတိုင်းသိထားကြဖို့ကနုယောဂါသာအရင်တင်ဆက်ပေးခြင်းပါတယ်အရာပြီးမှပဲဘယ်ရွယ်တဲ့လိမ့်ဆက်ဆန်းနေကြတာလဲဘယ်လိုပုံစံမျိုးလဲဆိုတော့ဆက်ပြောပြမယ်နော်ကနုယောဂါဆိုရဲစိတ်ပူညောင်တယောဂါလို့လည်းခေါ်ထားပြီအတိအကလိမ့်ဆက်ဆန်ရာကကုသတဲ့ယောဂါတစ်ခုပဲဖြစ်ပါတယ်ကနုကောကဘက်တီးရီးယားကုသမှုကြောင့်ဖြစ်ပွားနိုင်ရှိပါတယ်ဘလို့ကုသတဲ့လဲဆိုရင်တော့အကကွယ်ပဲလိမ့်ဆက်ဆန်ခြင်းမှတစ်စဲကုသနိုင်ပါတယ်ပတ်စံနဲ့ဆက်အိုလန်တွေကလည်းကုသနိုင်ပါတယ်မိခင်မှကလေးတို့လည်းကုသနိုင်ပါတယ်အကခွဲမဲ့လိမ်ဆက်ဆန်းနေဟောင်းလိမ်မတဆဲကုဆတ်တက်တဲ့ယောဂအကုံလုံးကိုဖိတ်ခေါ်တကယ်တို့ဖြစ်စေတဲ့အတွက်လိမ်ဆက်ဆန်းရမှာကုံထုံထုံကျေဟာအကောင်ဆုံးသောအကခွဲပဲဖြစ်ပါတယ်ယောဂကုဆတ်ခံရရင်ဘယ်လိုလက္ခဏာတွေပြမလဲဆိုတော့ခလိုယောဂဟောင်းကုဆတ်ပြီးဆင်းရဲကြရင်ယောဂလက္ခဏာများပြလိမ့်ရှိတော့လေတချို့သူတွေမှာလပေါင်းအတော်ကြာမှာပြသလေးရှိပါတယ်တဆင်ရခိုင်နှုံးသောအမျိုးသားများနဲ့ငားဆင်ရခိုင်နှုံးသောအမျိုးသမီးတွေမှာတော့တိယောဂလက္ခဏာတွေကိုမခံစားရပါဘူးယောဂရှိသောအမျိုးသမီးတွေမှာဆိုမိမကိုကလည်းအဖြူများဆင်ခြင်းစိတ်ရွှေရွှေခက်ဝါဝါပြင့်ချွဲချွဲအရင်များဆင်ခြင်းစီးသွားဆင်နာခြင်းခြင်းစီအောင်ခြင်းဝမ်းပိုင်အောက်ပိုင်းထဝိုင်းမှာနာခြင်းခြင်းရာသီလာစဉ်သို့မဟုတ်ရာသီတစ်ခုနဲ့တစ်ခုအကြောင်းတွေးအလုံးမိန်ဆင်းရဲ့တွေးစင်များခြင်းယောဂရှိသောအမျိုးသားရိမာဆိုအမျိုးသားအင်္ဂါမှာအချွေစင်ခြင်းစီခြင်းရဲ့စီအောင်ခြင်းစီချမ်းစီမဝဘူးလို့ခံစားရခြင်းစီခဏခဏသွားခြင်းရာရန်ခြင်းပြင်းထန်ထိတ်အရေးပြားမှာနှောင့်ခြင်းရောင်ရွက်ခြင်းတို့ခံစားရမှာဖြစ်ပါတယ်ယောဂကုသမံဘလို့သိရှိမလဲဆိုရင်အထက်ပါလက္ခဏာများခံစားတွေ့ရှိရပါကဤစေယခုပ္ပဇကာလတာယောဂတိုက်ဖြည့်ရေးဌာနများစိတ်ယုံများတွင်ထွားရပြီးယောဂရှိမရှိစိတ်နှလုံးနာသို့မဟုတ်လိမ့်ရင်ကမှထွက်တဲ့အရေးတွေကိုတက်ခွင်စစ်စေရန်လိုအပ်ပါတယ်စုစုများကဘာရင်းနေယောဂလက္ခဏာများမှာကုသခံရပြီးရတတပတ်သူမဟောလအနေငယ်တွင်အလုံလူပြောက်ခင်သွားနိုင်ပါ रे ဒါပေမဲ့ယောဂပုဟာခန္ဓာကိုယ်ထဲမှာရှိနေသေးတဲ့အတွက်နောက်တစ်ချိန်ဖြစ်ပွားနိုင်သလိုသူတပါအားကုသစေနိုင်ပါ रे ယောဂဆိုရလာပါကအမျိုးသမီးတွေမှာတောင်းရင်ပြုံးပိတ်ခြင်းတင့်မဆောင်တွေအင်္ဂါများရောင်းရတာပဲနောက်ဝချိန်ကလေးများတည်တည်ဖြစ်ပွားနိုင်ပါ रे ကလေးပြချခြင်းနောက်မစီပဲမွေးဖွားခြင်းဝိညာဉ်မဲ့ကလေးကိုလည်းကုသနိုင်တဲ့အတွက်နီယိုနီထရန်လို့ခေါ်တဲ့ဝိညာဉ်ပေါင်းမျက်စိယောဂများဖြစ်ပွားစေပါတယ်အမျိုးသားများအနေနဲ့စိတ်နှံကြမှတဆင်စီကြေအောင်ခြင်းနှောင့်ခြင်းတို့ကိုဖြစ်စေနိုင်ပြီးမြုံတည်အထိဖြစ်ပွားစေနိုင်ပါတယ်ဒါဆိုဘလုံကုမလေးပိုတက်စေပင်းနေစလိန်ထိုးခြင်းစိတ်တောက်ပေးခြင်းဖြင့်ကုသနိုင်ပါ रे စိတ်မတည်ခြင်းများတခြားရှိနေသောယောဂများအတွက်ကုထုံများမတူညီပါဘူးဒါအတွက်သက်ဆိုင်ရာဆရာဝန်နဲ့ပြသပြီးသင်ချာတရားတဲ့ကုသမှုလိုအပ်ပါ रे ဒါအပြင်မိမိနေဆက်ဆံမော်တွင်မှာယောဂပုံရှိမရှိအစစ်စင်သင်ပြီးယောဂတွေ့ရှိပါကအတူတကွကုသမှုခံယူဖို့လိုအပ်ပါ रे ရှင်ဆက်လက်ပြီးတော့ပေရွယ်တဲ့လိမ့်ဆက်ဆန်းနေကြတာလေအသက်ကြီးလာရင်လိမ့်စိန်လျှော်လာပြီး
လိမ့်မဆက်ဆိုင်ခြင်းကြတော့ဘူးလားအာသာဖြေတာမဆက်နေဆုံးထားမျိုးလောက်ကြသေးတာဆိုတဲ့ကြောင့်တင်ဆက်ပေးခြင်းပါတယ်ဘယ်အသက်အရွယ်တွေလိမ့်ဆက်ဆံမဲလို့တွေးဦးသလားဘယ်အချိန်ဆိုရင်ရလိုက်မယ်ဘယ်အရွယ်ထိဆက်ပေးလိမ့်ဆက်ဆံနေဦးမယ်ဆိုတာမျိုးပေါ့အသက်ကြီးမှနှာဝူထာနေပြန်ပြီတော့ဘသူမှအပြောဆုံးမခံချင်ကြသလိုအသက်ကြီးရင်လာချိန်မှာလိမ့်စိတ်ရှိနေသေးတာကိုအပြစ်တစ်ခုလို့ခံယူလာတတ်ကြတာကလည်းလူတဘာဝပါပဲ။တိတ်ပန်လေးကြောင့်လိမ့်လာချက်တွေအများဆုံးရဲ့ဘဲအရွယ်တီပဲလိမ့်ဆက်ဆံရမယ်ဆိုတဲ့သတ်မှတ်ချက်မျိုးမရှိထားပါဘူး။ဒါပေမဲ့ရှင်ချေဖို့နဲ့တလေထုံတန်းတွေကတော့ကန့်သတ်မှုတွေပြုလုပ်ထားပါတယ်။လေကိစားဆိုတော့ငယ်ရွယ်တကြွမှုတွေခွန်အားပြေဝမှုတွေအိမ်ထောင်သားမွေအမှုကိစ္စတွေနဲ့ဆက်ဆံနေတဲ့ကိစ္စတခုလို့တစိတ်ကတ်ချင်းခံထားရတယ်မဟုတ်လားအတတ်ကြီးလာရင်လိမ့်စိတ်ကုန်ခံသွားလိမ့်မယ်လို့လူတိုင်းကလူလည်းတွေးထားကြတယ်တကယ်ဟုတ်ပါမလားအတတ်ကြီးလာရင်လိမ့်စိတ်ကုန်သွားတတ်သလားအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အသက်အရွယ်ကြီးရင်လာချိန်မှာလေမှုကိစ္စအတွက်ဆန္ဒအာသေးတာလည်းလောင်းတတ်တာသဘာဝပါပဲ။ဒါပေမဲ့နေပန်သွားတာဟောပြောင်းဆောင်သွားတာမဟုတ်တာနားလည်ထားဖို့လိုအပ်ပါတယ်။ပေါ်မော့ကစတက်ဖနီစင်တာဆဲအစကိုကိုကရမယ်ဆိုရင်လိမ့်မဆက်ဆံဖြစ်တာပဲရှိတော့လိမ့်ဆက်ဆံနေစေကုန်သွားတာမဟုတ်ဘူးဆိုတာမျိုးပေါ့။လိမ့်လာတဲ့တွင်ရဆိုရင်အမျိုးသားတွေဟာအသက်60 90ဝန်းကျင်ရောက်လာတဲ့တည်းလိမ့်ကိစ္စနာလုံးလုံးလောက်လောက်ကြည့်ရှိနေတတ်သေးပါရဲ့တယ်။လောကရန်စိတ်ပီစီမှုအရင်သိဆောင်ဘူးရည်စေဝဆက်လိမ်ခွင့်ရသာဖြစ်လာတဲ့စံမိုင်းဆိုင်ရာပြဿနာတွေတောင်မရှိဘူးဆိုရင်လိမ့်ကိစ္စနာရောပါမှုဟာလည်းနေစိတ်သာရောပါနေမှာဖြစ်ပါရဲ့။အမျိုးသမီးတွေကတော့သွေးဆုံမိချိန်မှာလိမ့်စိတ်ရောပါသွားလိမ့်ရှိပါရဲ့။ဒါပေမဲ့လည်းအထက်မှာပြောခဲ့သလိုပဲလုံးဝပြဆောင်သွားတာတော့မဟုတ်ပါဘူး။ပေးချင်းတီနဲ့မိကိုကိုပြန်ဆိုင်ရရင်ပေးချင်းတီနဲ့ဆက်ဆံမလဲ50ကျော်တီတော့80ကျော်တီတော့90ကျော်တီတော့လူတယောက်ကလုံလောက်တဲ့ကျန်းမာသန့်စွမ်းမှုမျိုးရှိနေပြီးစိတ်ဆန္ဒလည်းရှိနေသေးတယ်ဆိုရင်ပေးထက်ရွေးမစိုးလေးဆက်ဆံလို့ရနိုင်ပါတယ်လိမ့်ဆက်ဆံနေဆိုတာကစိတ်လုံးထက်တယ်မှုရုပ်ပိုင်းဆိုင်ရာလိုအပ်ချက်အခွင့်အလမ်းနဲ့လူဝင်ဆန္ဒတွေပေါ့ဆက်လို့ဆောင်ရတာပေါ့တာရီအလုံးပြည့်စုံနေဖို့တော့လိုတာပေါ့NSH ပြီးနဲ့ NCOE တို့လိုအဖွဲ့အစည်းတွေကအမေရိကန်မှာပြုလုပ်တဲ့သူတည်ထဏာရေရဆိုရင်အသက်50နဲ့အထက်အရွယ်ရှိတဲ့လူကြီးတွေကအမျိုးသား88ရာခိုင်နှုန်းနဲ့အမျိုးသမီး41ရာခိုင်နှုန်းဟာလိမ့်ဆက်ဆံတဲ့အလေးထားရှိနေကြသေးပါတယ်။တန်ဟုတ်တဲ့ပုံရိုင်းလိမ့်ဆက်ဆံမှုရှိနေတဲ့သူကလည်းအမျိုးသား300ရာခိုင်နှုန်းနဲ့အမျိုးသမီး100ရာခိုင်နှုန်းလောက်တိရှိတယ်လို့ဆိုပါတယ်။ပစံနဲ့လိမ့်ဆက်ဆံတာမျိုးကိုပြုလုပ်သူကတော့အမျိုးသားတွေမှာ28ရာခိုင်နှုန်းနဲ့အမျိုးသမီး36ရာခိုင်နှုန်းလောက်ရှိပါတယ်။အသက်85နဲ့85နှစ်ကြားအရွယ်လူကြီးတွေကမှအမျိုးသား38ရာခိုင်နှုန်းနဲ့အမျိုးသမီး19ရာခိုင်နှုန်းဟာအနည်းဆုံးတစ်နှစ်မှတစ်ချိန်တော့လိမ့်ဆက်ဆံနေကြဆိုင်လို့သူသိသနာပြုချက်မှဖော်ပြထားပါတယ်။ဒါပေမဲ့သူတို့ရဲ့နေမှုကိစ္စတွေကပြင်းပြောက်တဲ့အစင်တီရောင်နေတာမျိုးကတော့ဖြစ်နိုင်ခြင်းနဲ့ပါလာပြီးနှံရှုံတောင်ဖက်လေတကယ်နေတော့လိမ့်ရသာဖြစ်တဲ့အခြေအနေမျိုးတွေတော့ပုံများပါတယ်။အမျိုးသား28ရာခိုင်နှုန်းနဲ့အမျိုးသမီး16ရာခိုင်နှုန်းလောက်ကတစ်နှစ်မှာအနည်းဆုံးတစ်ချိန်တော့အာသာဖြစ်နေရှိတယ်လို့ဝေခံခဲ့ပါတယ်။ထို့ကြောင့်လာကတော့အသက်အရွယ်မျိုးစုံသောမျိုးသားတွေကဘယ်အသက်အရွယ်မှာမစုံလိမ့်စိတ်ဆန္ဒရှိနေစေဖြစ်တယ်လို့တက်ညီတညွတ်တဲ့ဆန္ဒပြုခဲ့ကြတာပါပဲ။အမျိုးသားတွေရောတဲ့အသက်အရွယ်ရောသမားနေမယ်ဆိုရင်စိတ်ဆန္ဒပြင်းပြနေတတ်တဲ့ဆိုတဲ့သဘောဖြစ်နိုင်ပါတယ်။ဒါပေမဲ့ဆွေးနွေးသေးခဲ့ရင်လိမ့်စိတ်ဆန္ဒကလူတိုင်းသက်ရွေတိုင်းမှာရှိနေတတ်ပါတယ်။အလောင်းဆောင်ပြခွေသားဘူကတော့ခက်ခဲလာတဲ့ကိစ္စတစ်ခုပေါ့။ဒါပေမဲ့ဒီကြောင်ကမျိုးကဖွဲ့ရပြောဆိုဖို့ခက်ခဲလာတဲ့ကိစ္စလည်းဖြစ်ပါတယ်။အမေရိကန်လိုတိုက်ပြည်မျိုးမှာတော့တတ်ကြည်ပဲဥရေလိမ့်မှုကိစ္စစိတ်ဝင်စားမှုပြတာရဲ့လောက်ပြမှုတွေကရဲ့ရှုပ်ချတာတွေပြုလုပ်တတ်ပါတယ်။ဒါပေမဲ့တွေတာကဖြစ်ပေါ်လာတဲ့စိတ်ဆန္ဒကိုတော့ထိမ့်စက်လာခံလာရင်မဟုတ်လားပုံမှန်အဖြစ်ဆိုရင်အသက်ရွယ်ကြီးရင်လာတဲ့မှာလိမ့်စိတ်ဆန္ဒကတဖြည်းဖြည်းချင်းရောပါလာမှာပါဒါပေမဲ့လုံးဝပြတ်ကွဲသွားဖို့တော့ခက်ခဲပါရဲ့ဒါသာကိုမှဒီလိုစိတ်မျိုးဖြစ်ပေါ်လာခဲ့ရင်တစ်ခုခုလွှဲချော်နေရတော့ပရှုမြင်မှုလိုအပ်ပါတယ်ဒါကသဘာဝပဲမို့ပါကိုယ်ကျမ်းမှာတန်ဆွမ်းနေစေဆိုတဲ့အတိတ်ပဲလို့လဲဖြစ်နိုင်နေမဟုတ်ဘူးလားရှင်ဒါဆိုအရင်စိတ်ပူနေဖို့မလိုပါဘူးနော်
ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းလေးကိုတော့ဒီမှာပဲခေတ္တရေနာဝင်ပြပါရှင်။နောက်ထပ်လည်းကျမတို့ channel ကလည်းဖို့တိုတာပြည့်စုံတဲ့အကြောင်းလေးတွေကိုရွေးချယ်တင်ဆက်ပေးမှာမို့စောင့်မျှော်အောင်ပြသပါဦးရှင်။ကြည့်ရှုအောင်ပေးခဲ့ကြတဲ့ပရိသတ်တရားစီစီကိုကျေးဇူးတူပဲတင်ရှိပါရရှင်။